Chelsea အသင်းကဒါ Spurs အသင်းကိုပေါ့နော်သူတို့ရဲ့အိမ်ကွင်းဒါ Tottenham Hotspur Stadium မှာတကူကိုမရှိနဲ့အနိုင်ရရှိခဲ့တယ်ပေါ့နော်ဆိုတော့ Tottenham Hotspur Stadium လို့မခေါ်ခင်အရင်တော့ကတော့ White Hart Lane ပေါ့ White Hart Lane ကို Chelsea ကစားသမားဟောင်းတွေကတော့ဒါသူတို့ခေါ်နေကြခေါ်ဝတ်တကူရှိတယ်အဲ့ဒါကတော့ 3 points lane ဆိုပြီးသူတို့စနောက်ပြီးခေါ်လေးရှိတယ်ပေါ့သူတို့ပြောတဲ့အတိုင်းပဲ Chelsea အသင်းကလည်း Spurs အသင်းရဲ့အိမ်ကွင်းမှာတွားရောက်ရှင်ပြိုင်တဲ့ပွဲတိုင်းလိုပေါ့နော်ကျွန်တော်အနိုင်3မှတ်ကဒါအမြဲတမ်းတေချာနေခဲ့တယ်ပေါ့ London Derby PP ပွဲအမြဲပြင်းထန်တယ်ဒါပေမဲ့နောက်ဆုံးမှာတော့ Chelsea အသင်းကပဲအမြဲတမ်းအနိုင်3မှတ်ကိုရရှိခဲ့တဲ့အတွက်ကြောင့်တို့က3 points lane ဆိုပြီးနောက်ပြီးခေါ်ကြတယ်ပေါ့နော်ဆိုတော့ဒီနေ့ပွဲမှာလည်းကျွန်တော်တို့အစင်လာမပြတ်ပေါ့နော်ကျွန်တော် Chelsea အသင်းက Tottenham Hotspur အသင်းကိုဒါတက်တောင့်တက်တာနဲ့ပေါ့နော်ဒါ 1-0 ဆိုတဲ့ရလဒ်နဲ့အနိုင်ရရှိခဲ့တယ်ဒါတော့မှကျွန်တော် Chelsea အသင်းကအခွင့်အရေးအများကြီးရတယ်အဲ့ဒါကိုအသုံးမချနိုင်ခဲ့လို့တာပေါ့နော်ကျွန်တော်အသင်းက 1-0 ဆိုတဲ့ရလဒ်နဲ့ဒါ Tottenham Hotspur အသင်းကိုတို့ရဲ့အိမ်ကွင်းမှာအနိုင်ရရှိနိုင်ခဲ့တယ်ပေါ့နော်ဆိုတော့ကျွန်တော်အဲ့ပွဲအကြောင်းလေးကိုတစ်ချက်ပြောကြည့်လိုက်ဆိုတော့ဒီနေ့ပွဲအကြောင်းကိုပြောမယ်ဆိုရင်တော့ Enzo Maresca ဒါသူ့ရဲ့ line up တစ်ခုဖြစ်တဲ့ဝတ်မနီယာမှာဆိုရင်တော့ဒါ Robert Sanchez နောက်တန်းမှာဆိုရင်တော့ဒါ Fofana ရဲ့ Chalobah ရဲ့ဘယ်တောင်မှညာတောင်မှနောက်တန်းမှာဆိုလို့ရှိရင်ဒါအမြဲတမ်းသုံးနေတဲ့ဒါ consistency လည်းရှိတဲ့ Reshape နဲ့ Cucurella ကိုသုံးပြလာတယ်ပေါ့နော်ဆိုတော့ defensive midfield ညမှာတော့ကျွန်တော် Caicedo နဲ့အတူကျွန်တော် Malo Gusto ကိုတွဲဖက်အသုံးပြုခဲ့တယ်ပေါ့နော်သူ့ရဲ့ရှေ့မှာဆိုရင်တော့ Enzo Fernandez ရှိမယ်ဘယ်ညာတောင်မှဆိုလို့ရှိရင် Garnacho နဲ့ Pedro Neto ရှိမယ်တိုက်စစ်မှုကိုတော့ Joao Pedro ကိုအသုံးပြုလာခဲ့တယ်ပေါ့ဆိုတော့ဒီနေ့ပွဲတစ်ပွဲလုံးကိုပေါ့နော် Chelsea အသင်းကပဲတာစီရယူပြီးတော့ဆော့သွားနိုင်ခဲ့တယ်ကျွန်တော်အခွင့်အရေးတွေလည်းအများကြီးရခဲ့တယ်ဒါပေမဲ့ Chelsea အသင်းကအသုံးမချနိုင်ခဲ့လို့လားပေါ့ပထမပိုင်းကိုကြည့်မယ်ဆိုရင်လည်းဒါ Chelsea အသင်းကတကယ်ကိုကောင်းမွန်တဲ့အစားတစ်ခုကိုရရှိခဲ့တယ်ပေါ့နော်ကျွန်တော်ဆိုလို့ရှိရင်ဒါ Fofana ပွဲထွက်လာတဲ့ Chalobah နဲ့တွဲတယ်ဆိုတော့ဒါတိတ်တောင်မှစိတ်မချဘူးပေါ့ဒီနောက်တောင်ဒါပေမဲ့ကျွန်တော်ထင်တာနဲ့တက်စင်လွဲနေအောင် Fofana ကဒီနေ့ပွဲမှာတကယ်ကိုကောင်းခဲ့တယ်သူ့ရဲ့ဒီလိုခြေစွမ်းမျိုးဒါကျွန်တော် Chelsea fan မမြင်ရတာဆိုရင်ဒါအတော်ကြာပြီဒဏ်ရာရနေတာနဲ့စေယုံတက်နေရတဲ့နေတော့ကျွန်တော်လည်းချားလည်လိုက်နေတာဆိုတော့ကျွန်တော်မှာတော့ Chelsea အသင်းကဒါပွဲကိုစီးစီးပိုင်ပိုင်နဲ့ဆော့ကစားနိုင်ခဲ့တယ်ပေါ့နော်ဒါအခွင့်အရေးချို့ကိုလည်းရခဲ့တယ်ဒါကြောင့် Pedro ဆိုကိုယ်မနဲ့ 1v1 တွေ့တာကိုသူမဝင်ခဲ့ဘူးပေါ့နော်ဆိုတော့ဒါပေမဲ့ကန်ကောင်းထောက်မှဆိုတော့ကျွန်တော်ဒီနေ့ပွဲမှာတော့ခြေစွမ်းပြနေတဲ့ Caicedo ကဖန်တီးပေးတာကိုသူကပိတ်သွင်းသွားပြီးတော့ဒါ Chelsea အသင်းက 1-0 နဲ့ဒါပထမပိုင်းမှာဦးဆောင်နိုင်ခဲ့တယ်ပေါ့ဆိုတော့ဒုတိယပိုင်းစတော့လေဒါ Chelsea အသင်းကပဲဒါပွဲကိုစိုးမိုးထားတယ် chance တွေရတယ်ထုံးစံတိုင်းဆရာသမားတွေက chance တွေကိုထပ်ဖြုံးနေဆိုတော့ဒီနေ့ပွဲမှာကျွန်တော်တိတ်ပြီးတော့သဘောမတွေ့တာတော့ဒါ Pedro Neto ပေါ့နော် Neto ကဒီနေ့ပွဲမှာ impact မရှိဘူးသူ ball control တွေတောင်မှသူတော်တော်လေးကိုတိုင်ပတ်နေတာကိုတွေ့ရတယ်ပေါ့နော်ဒီနေ့အဲ့လိုမျိုးအခြေအနေမှာ Garnacho ဘက်ကိုပြန်ကြည့်မယ်ဆိုရင် Garnacho ကဒီနေ့တော်တော်လေးကိုယုံနာကိုတွေ့ရတယ်ဒါပေမဲ့ Enzo Maresca ကတော့ထုံးစံအတိုင်းပဲ Neto မထုတ်ဘဲနဲ့ Garnacho ကိုထုတ်ပြီးတော့ကျွန်တော် Gittins နဲ့လူစားလဲလိုက်တယ်ပေါ့ဆိုတော့ Gittins နဲ့လဲပြီးတော့လေ Gittins ဘက်ကအတိုးအလုပ်တွေမြင်ရမယ်လေ Neto ဘက်ကထုံးစံတိုင်းထူးမခြားနာပဲဖြစ်နေရပေါ့နော်ဆိုတော့ပြီးကန်နီးလောက်မှာ Estevao နဲ့ Neto ပြန်လဲတယ်ပေါ့လဲလိုက်တဲ့အချိန်မှာတိတာတဲ့ Estevao ဘက်ကတောက်လျှောက်ဘောလုံးတွေထွက်လာပြီးတော့ Joao Pedro ခင်းပေးတဲ့အလုံး Gittins ကိုယ်သမားနဲ့ 1v1 ကန်ရတဲ့အနေအထားတစ်ခုထိအောင်မှဖန်တီးပေးတယ်ပေါ့နော်ဒါ Gittins ထောင်ကန်လိုက်လို့ဒါဒီကိုက2-0မဖြစ်တာပေါ့နော် Chelsea အသင်းကဒီနေ့ပွဲမှာတကယ်တမ်းသွားလို့ရှိရင် 3-4-0 လောက်ထိသွားနိုင်တဲ့ကန်တွင်းဝင်တွေ chance တွေရရှိခဲ့တယ်ပေါ့နော်ဒါပေမဲ့ကိုယ့်ရဲ့ကစားသမားတွေကခွင့်အရေးတွေကိုအဖြစ်မပြောင်းလဲနိုင်ခဲ့လို့ဒါ Chelsea အသင်းကတကိုးမရှိဆိုပဲရလာနေတာပြီးဆုံးသွားခဲ့တယ်ပေါ့နော်ဒီနေ့ပွဲမှာအဓိကပြောချင်တဲ့အချက်5ချက်လောက်တော့ရှိတယ်ပေါ့နော်ပထမဆုံးအချက်ကတော့ Robert Sanchez ပေါ့နော်ရာသီအစမှာ Chelsea အသင်းအတွက်ကိုယ်သမားအသစ်လိုချင်ခဲ့တာကျွန်တော်ထိတ်ဆုံးကပါတယ်ဒါပေမဲ့အခု Robert Sanchez ရဲ့လက်စွမ်းကတအားအဆိုးကြီးမဟုတ်ရင်တော့ခုနောက်ပိုင်းပွဲတွေမှာငြိမ်လာတာကိုတွေ့ရတယ်ကျွန်တော် set piece တွေမှာသူထွက်ဆွဲတာတအားကောင်းတယ် Spurs နဲ့လက်ပစ်ဘောarea ရဲ့မြောက်တာတွေ corner တွေကန်တာတွေဆိုလို့ရှိရင်ဒါသူအမိရောက်ဖမ်းနိုင်တဲ့အနေအထားပေါ့ပြီး ball distribution တွေလည်းဒီနေ့ပွဲမှာသူတော်တော်လေးကောင်းခဲ့တယ်ပေါ့နော်ကိုယ်သမားအသစ်မလို့ရှင်ဘူးလားဆိုရင်တော့ဒါလို့ရှင်တယ်ဒါပေမဲ့လောလောဆယ်ဒီယာဒီကိုတော့ကျွန်တော်ထင် Sanchez နဲ့ကျွန်တော်မှေးပြီးသွားလို့ရမယ်တော့နောက်ရာဒီကြရင်တော့ကျွန်တော်ကိုယ်သမားအသစ် option ကိုကျွန်တော်စဉ်းစားတင်တယ်လို့ထင်တာပေါ့နံပါတ်2အချက်ကတော့ကျွန်တော်တို့ Moises Caicedo ပေါ့ဆို Moises Caicedo ကဒီနေ့ man of the match player of the match ရတဲ့အထီကို performance ထွက်ခဲ့တယ်သူ့အသက်ကဒီနေ့မှ24နှစ်ပြည့်သွားတာပေါ့နော်ဆိုတော့ဒီလိုကစားသမားမျိုးကို Chelsea အသင်းကရထားတာတကယ်ကိုရွှေပဲဒါသူနောက်ထပ်5နှစ်6နှစ်ဒါ Chelsea အသင်းအတွက်ကောင်းကောင်းကြီးကိုကန်ပေးလို့ရတယ်ပေါ့နော်ဆိုတော့လောလောဆယ်မှာတော့မှဒါ Premier League မှာအကောင်းဆုံး defensive midfield တစ်ယောက်အနေနဲ့တော့မှတည်ရှိနေပြီဆိုတော့ဒါ Chelsea အသင်းရဲ့ကွင်းလင်ကတော့ Moises Caicedo ကတကယ်ကိုအသက်သွေးကြောပဲပေါ့နော်တတိယကြောက်ကတော့ Joao Pedro ပေါ့ Joao Pedro က Chelsea အသင်းအတွက်ဂိုးမသွင်းပေးနိုင်တာကြာပြီကျွန်တော် Club World Cup ပြီးတဲ့ဟိုကသူခြေစွမ်းပျောက်ဆုံးနေတာပေါ့နော်ဒီနေ့ပွဲမှာတော့သူတကယ်ကိုစူးစမ်းပြီးတော့ကန်တာကိုတွေ့ရတယ်ဆိုတော့ဘောလုံးနဲ့ဆိုရင်ဒီကြောက်ရှုပ်ကိုနောက်ထိဆင်းယူရဲ foul တွေရအောင်ယူပေးရဲဆိုတော့မစိုးလို့ပြောလို့ရတယ်ပေါ့နော်ဒါပေမဲ့သူရဲ့ finishing ဘိုင်းတွေကတော့အားနည်းနေသေးပဲပေါ့နော်ဆိုတော့သူအဲ့ဒီဘိုင်းကိုတော့သူ improve ဖြစ်အောင်လုပ်ဖို့တော့လိုတယ်ပေါ့နော်သူရဲ့ပုံမှန် finishing ကအဲ့လောက်ထိဆိုးတဲ့နေရာမှာတော့မပါဘူးပေါ့နော်ဒါ
ဒါပေမဲ့ဒီနေ့ပွဲမှာတော့သူရရှိခဲ့တဲ့ chance တွေကို goal ဖြစ်မပြောင်းလဲနိုင်ဘူးပေါ့နော် Caicedo ဖန်တီးပေးတဲ့ဒီလုံးကိုပဲဒီ goal ဖြစ်ပြောင်းလဲနိုင်ခဲ့တယ်ပေါ့ဒါပေမဲ့ overall အနေနဲ့ခြုံကြည့်ရရင်တော့ဒါသူ့ရဲ့ performance ကဒီနေ့မဆိုးဘူးလို့ပြောလို့ရတယ်ပေါ့နော် number 4ချက်ကတော့ကျွန်တော် Wesley Fofana ပေါ့နော်ဘာဖြစ်လို့ Wesley Fofana လဲဆိုတော့ Chelsea အသင်းက Leicester အသင်းကနေတန်း80ပေးဝယ်ထားတဲ့ဒါ Fofana ဆိုတာဒီလို Fofana မျိုးဆိုတော့ကျွန်တော်ပြောချင်တာရတယ်လားသူ့ရဲ့ Leicester အသင်းမှာတော့ကလည်းဒီလိုမျိုး slide tackle တွေအရန်ကောင်းတယ် one on one ဒီ chase လုပ်တာတွေဒီ marking ကတ်တာတွေတအားကောင်းတယ်ပေါ့နော်အဲ့ဒါကြောင့်လည်း Chelsea အသင်းကဝယ်ခဲ့တယ်ကံမကောင်းစွာနဲ့ဒီ Chelsea အသင်းကိုရောက်တော့ဒဏ်ရာရတယ်ကျွန်တော်ဆေးရုံမှာပဲတက်နေရတယ်ပြန်ဆင်းလာလို့ရှိရင်သူ့ကိုယ်သူနာမှာကြောက်ပြီးညာဆော့တယ်အရင်လိုမျိုးအဲ့လို tackle slide တွေတိတ်မတွေ့ရတာကြာပြီပေါ့နော်ဒါပေမဲ့ဒီနေ့ပွဲမှာတော့ဒါတကယ်ကျွန်တော်မြင်ချင်တဲ့ Wesley Fofana ကိုမြင်ခဲ့ရတယ်ပေါ့နော် Chelsea ဖန်အားလုံးလည်းဒါသူ့ရဲ့ performance ကိုနှစ်သက်ခဲ့တယ်ပေါ့နော်တကယ်လို့သူ Spurs အသင်းရဲ့တိုက်စစ်ကို cut down လုပ်သွားတယ် 1v1 marking တွေနဲ့တကယ်လို့ slide tackle တွေနဲ့တကယ်လို့ကောင်းမွန်တဲ့ performance ကိုပြသနိုင်ခဲ့တယ်ပေါ့ဆို Moises Caicedo က man of the match မြင်ရကျွန်တော်ထင်တော့ဒီ Fofana ကဒီနေ့ပွဲရဲ့ man of the match ကိုရလိမ့်မယ်ပေါ့နံပါတ်5ချက်ကတော့ဒါထွေထူးထူးတော့မဟုတ်ဘူးဒါ Chelsea အသင်းကကျွန်တော်ရှေ့ရပြောခဲ့သလိုပဲလူငယ်တွေနဲ့ဖွဲ့စည်းထားတယ်ဆိုတော့ consistency ဘက်မှာအားနေတယ်ဆိုတော့တပွဲကိုကြာရင်တို့အရန်ကောင်းလိုက်မယ်နောက်တပွဲကိုကြာရင်တို့ normal pass တွေမှားမယ်ရှေ့ရ goal မသွင်းနိုင်အောင်နောက်တန်း goal ပေးရမယ်ဒီလိုအမှားတွေဖြစ်နေတယ်ပေါ့နော်ဒီလိုမျိုးဖြစ်နေတဲ့ကြားထဲမှာ consistency ရှိနဲ့ကစားနေနိုင်တဲ့ကစားသမားတစ်ယောက်ရှိတယ်ပေါ့နော်အဲ့ဒါတော့ Cucurella ပေါ့ Cucurella Chelsea အသင်းမှာဒါဒီနောက်ပိုင်းမှာသူကမရှိမဖြစ်ပေါ့နော်တကယ်ကို performance ထွက်တယ်ဒီ left back ကဒါသူ့ရဲ့အပိုင်စားနေရာကိုဖြစ်နေတာပေါ့နော်သူ့ကိုဘယ်သူမှကြော်လို့မရဘူးသူ့ရဲ့ performance ကလည်းတကယ် top notch ပဲဒီ marking တွေ zoning တွေအားကို skill ကျွယ်ဝတဲ့ player တယောက်ဖြစ်နေတယ်ပေါ့နော်အမှားများနေတဲ့နောက်တန်းမှာပေါ့နော်ဒီ consistency ရှိနဲ့ခြေစွမ်းပြနေတဲ့ Cucurella ကိုလည်းဒါကျွန်တော်အနေနဲ့ appreciate လုပ်တင်တယ်လို့ထင်တယ်ပေါ့နော်အဲဒါကြောင့်နံပါတ်5ချက်အနေနဲ့ထည့်ထားလိုက်တာပေါ့ဆိုတော့ဒီနေ့ကတော့ဒါ Chelsea အသင်းက Spurs အသင်းကိုတကူကိုမရှိနဲ့အနိုင်ရရှိတဲ့အကြောင်းဒါကျွန်တော်အမြင်လေးကိုပြပြပေးသွားတာဖြစ်တယ်ပေါ့နော်ဆိုတော့လာမယ့်အပတ်ကတော့ဒါကြားထဲမှာ Champions League ပွဲရှိရပေါ့နော်ပြီးရင်တော့ Wolves နဲ့ကန်ရမယ်ဆိုတော့ Wolves အသင်းကတော့ကျွန်တော်ကြားနီးပြကိုထုတ်လိုက်တယ်လို့ကြားတယ်ပေါ့နော်ရလက်တွေစိုးနေရဆိုတော့ကျွန်တော်အထင်တော့ဒီရဲ့ Champions League ပွဲနဲ့ Wolves နဲ့ပွဲကတော့ဒါ Chelsea အသင်းအတွက်တိတ်ခတ်ခဲမယ်လို့မထင်ဘူးပေါ့နော်နှစ်ပွဲလုံးတော့တက်တောင့်တက်တာနဲ့အနိုင်ရရှိသွားနိုင်လိမ့်မယ်လို့ထင်တယ်ပေါ့နော်ဆိုတော့အဲ့ပွဲကိုကျွန်တော်တူတူစောင့်ကြည့်နေကျွန်တော်နောက်ပတ်ကြမှာပြန်တွေ့ကြတာပေါ့အားလုံးကျေးဇူးတင်ပါတယ်